မြန်မာပြည်မှာဟလာမြန်မာပြည်သူတွေနဲ့လက်ရှိနာဆာကအစိုးရနေတာတသားတည်းဖြစ်နေတယ်ဆိုတော့နိုင်ငံခြားတိုင်းပြည်ကိုနိုင်ကောလည်းသိတယ်เนาะဒီလက်ရှိဟိုဘာလဲဟိုຫນွေယူຫນွေဦးလေယူပါ냐ဒီအဖွဲ့ကြီးအားလုံးဟာပြောရရင်မြန်မာပြည်ရဲ့အမိုက်ဒေတာဖြစ်တော်တယ်ဆိုတာဒီအဖွဲ့ကြီးအားလုံးနဲ့ရှေ့ဆက်သွားလို့ဘာမှမဖြစ်တော့ဘူးဆိုတာအပြည်ပြည်ဆိုင်ရာအတိုင်းအဝန်ကသိပြီသွားသိပြီသားတို့ပေမဲ့ဟိုဘလူးခေါမလဲသူတို့တွေရဲ့ဒီအပြည်ပြည်ဆိုင်ရာအတိုင်းအဝန်မှာရှိတဲ့နိုင်ငံကြီးတွေရဲ့ဟလာလူခွင့်ရေးတို့ဘာတို့ညာတို့ဆိုတဲ့စကကြီးစကကြီးပြောထားတဲ့အတွက်သာဒီဂျန်တဲ့ဒီຫນွေဦးဒီလေယူအဖွဲ့ကြီးနဲ့ online ဖြစ်နေကြတာဟိုနည်းနည်း relation လုပ်နေကြတာပါဂျန်တာကတော့ဟိုပြောရရင်ဘာမှဖြစ်မလာတော့ဘူးဆိုတော့သူတို့အကုန်လုံးသိနေပါပြီအဲ့တော့ကျွန်တော်တို့ကအခုလက်ရှိဟလာရန်ကုန်မှာဆိုလို့ရှိရင်လည်းကျောင်းနေဖွင့်တယ်ကလေးတွေရောမိဘတွေရောဟလာအုံအုံနဲ့ပြောရလို့ရှိရင်ဘယ်လိုခေါ်မလဲဟိုကြိတ်ကြိတ်တူနော်တက်ကြတယ်ဒါဘလောက်ထိနော်ပညာရေးဟိုဘယ်လိုခေါ်မလဲဘလောက်စာလောင်နေလဲဆိုတာပေါ့နော်ဒီကလေးတွေရောမိဘတွေရောသူတို့သားသမီးတွေကိုဘလောက်ထိပညာတက်ချင်နေကြတယ်လဲဆိုတာအဲ့မှာတွေ့ရတယ်ဟိုတော်တော်လေးပြောဖို့ကောင်းသလိုတချို့ကလေးဆိုရင်တော်တော်လေးသနာဖို့ကောင်းပါလေအဲ့ဒီမှာနောက်တစ်ခုဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒါအားလုံးနဲ့တွေ့ပါတယ်။နော်ပြီးခဲ့တဲ့သတင်းစာရှင်းလင်းပွဲမှာကျွန်တော်တို့ဟိုဗကြုပ်စော်မင်းထွန်းလည်းပြောပါတယ်။နိုင်ငံတော်ကနေပြီးတော့ဒီကလေးတွေအတွက်ကိုဟလာကျောင်းသုံးပလာစာအုပ်တို့နောက်ပြီးတော့ဟလာဘောပင်တို့ခဲရန်တို့နော်နောက်ပြီးတော့ကျွန်တော်တို့ဒီအဖြူနယ်စိမ်းတို့အခမဲ့ထောက်ပံ့တယ်။တိတ်ပြီးတော့ဟိုဘလူးဖော်မလဲကြည်နူးစရာကောင်းတယ်။အရန်ဟိုဘလူးဖော်မလဲဝင်နေဖြစ်စရာကောင်းတာပေါ့နော်။ဟိုဟိုချီကျူးစရာကိုမြူးစရာကောင်းပါလေဒါလို့လုပ်တာကျွန်တော်တို့အရန်ကြိုက်တယ်အရန်ကြိုက်တယ်ဒီလို့ဒီလို့လုတ်ပေးနိုင်တာကိုလည်းကျွန်တော်တို့ဘယ်လိုခေါ်မလဲဟိုတာရုခေါ်တယ်เนาะဒါလုတ်ကိုလုတ်ပေးရမယ်မှန်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အမြဲပြောခဲ့ပါတယ်မြန်မာပြည်မှာကဒီအဖြတ်အင်အားစုတစုကမျိုးလို့ဘယ်လိုခေါ်မလဲ generation အလိုက်တိုင်းမျိုးဖြတ်လာတယ်။အားလုံးကပြောရရင်အပြတ်တွေကိုကြီးပဲထောက်ပြတယ်။မသိလို့ရှိရင်အတိုင်းမျိုးပဲပြတ်နေတဲ့ပုံစံမျိုးဟိုဘယ်လိုခေါ်မလဲအမြဲတမ်းပေါ့နော်ဒီအပြတ်တွေကိုကြီးပဲထောက်ပြပြီးတော့ကျွန်တော်တို့လူလူတွေကိုဘလို့ဟိုစိတ်ဝမ်းကွဲအောင်လုပ်တယ်စိတ်တွေဝေဝအောင်လုပ်ကြတယ်အဲ့တော့ကျွန်တော်တို့ကလည်းပြောရရင်မနေနိုင်တော့နောက်ပိုင်းကျတော့မနေနိုင်တော့ကျွန်တော်တို့ကိုယ်တိုင်တက်ပြောရတဲ့အဆင့်ကြီးရောက်လာတယ်เนาะကျွန်တော်တို့ကိုယ်တိုင်တက်ပြောရတဲ့အဆင့်ကြီးရောက်လာဘာကြောင့်လဲဆိုတော့ဒီအဖြတ်အင်အားစုတွေရဲ့ခြေရလက်ရာတွေเนาะသူတို့ရဲ့လှုပ်ဆောင်ချက်တွေအကုန်လုံးကကျွန်တော်တို့ကဟိုထဲထဲဝင်ဝင်ဟိုတိလာတာပေါ့เนาะတိလာတော့ဒီအင်အားစုကြီးကပြောရရင်ဟိုဟိုတိုင်းပြည်အတွက်ဘာမှလည်းအသုံးမဝင်တယ်လို့နော်ပြောရရင်သူတို့ကိုနိုင်အတွက်လေသူတို့ဘာမှမလုပ်တဲ့မကင်တဲ့အဖွဲ့ကြီး။ပြောရရင်တော့ professional မရှိတဲ့အဖွဲ့ကြီးပေါ့နော်။ဒီအဖွဲ့ကြီးကတိုင်းပြည်မှာပြောရရင်အမိုက်တသက်ပဲဖြစ်နေတယ်။ဒါကြီးကကျွန်တော်တို့ကအမြဲပြောတယ်ကျွန်တော်တို့နော်ဒါဟိုဦးနေသူတို့62ခုနဲ့အာနာသိန်းနဲ့ဟလာပြီးတော့62ခုနဲ့တည်းကနေပြီးတော့ PH88 မှာပါတယ်။နောက်တော့ဒီအုပ်စုကြီးတစုလုံးကတိုင်းပြည်မှာဟိုဘလူးခေါ်မလဲအဖြတ်အမောက်ပေါ့ဟိုဘလူးခေါ်မလဲအဖြတ်အမောက်ဆိုတဲ့စကားကိုသုံးရတာတော့မှနည်းနည်းဟိုနေဖြစ်တယ်ဘလူးခေါ်မလဲဟိုနည်းနည်းအဖြတ်အမောက်ဆိုတဲ့စကားနည်းနည်းသိခါကြတယ်ဘယ်လိုပြောရလဲဒီအုပ်စုကြီးတစုလုံးကတိုင်းပြည်မှာဘယ်နေရာမှအတုံးဝင်တဲ့အုပ်စုကြီးကျွန်တော်တို့အမြဲပြောပါနော်ဘယ်နေရာမှမှအတုံးဝင်တဲ့အုပ်စုကြီးဟဲ့လားတဖြည်းဖြည်းနဲ့သူတို့အသင်းဝင်တွေကတိုးတော့ပြထားပါတော့88တောင်းဆိုမင်းခွန်နိုင်ရှိမယ်ဟိုကောင်မျိုးရောင်သိန်းရှိမယ်အခုကြတော့ဟဲ့လားဒီကျွန်တော်တို့ဒီ2023တာကြတော့သူအသင်းဝင်တိုးသွားတယ်ဇော်ဝေဆိုးဖြစ်လာဇော်ဝေဆိုးတိုးလာတယ်ပါစဲလို့တိုးလာတယ်ပေါ့နော်ဒီဟာပြောရလို့ရှင်ပလင်းတို့ဘူးစိုးတွေတိုးရတာလွဲပြီးတော့တိုင်းပြည်အတွက်ဘာအကျိုးရှိတာမှမလုပ်ခဲ့တဲ့အုပ်စုတွေနော်ဘာတိုင်းပြည်အတွက်ဘယ်လိုအကျိုးရှိတာကိုမှဘယ်တုန်းကမှမလုပ်ခဲ့တဲ့အုပ်စုတွေကျွန်တော်ပြောပြမယ်တချို့တွေကပြောကြတယ်ဟာလာပါညကျွန်တော်ပြောပြမယ်အဲ့ဒီအုပ်စုတွေနော်အဲ့ဒီအုပ်စုတစုလုံးတိုင်းပြည်အတွက်အကျိုးရှိတာတေးသေးလေးတခုလုပ်ခဲ့လာကျွန်တော်ပြနော်ဘာမှမလုပ်ခဲ့ဘူးအဲ့တော့ကျွန်တော်တို့ကပြောရရင်တိုင်းပြည်တကယ်တိုးတက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ကတကယ်တိုင်းပြည်အတွက်တကယ်အလုပ်လုပ်တဲ့အင်အားစုတွေနဲ့နော်ကျွန်တော်တို့လက်တွဲရမှာပဲအတချို့ကိစ္စတွေမှာပြည်သူလူထုအနေနဲ့ကလည်းတချို့ကိစ္စတွေမှာနည်းနည်းဟွန်းနှင်းဖြစ်တာအဓိကကတော့ဗာလဲဆိုတော့ပြည်သူလူထုကတချို့နေရာမှာအကြောက်တရားကြီးစိုးတာတွေရှိတယ်နော်အဲ့တော့ကျွန်တော်တို့ကလည်းအမြဲပြောတယ်ကျွန်တော်တို့အရင်တော့ဆိုလို့ရှိရင်ဒီစာပေဟောပြောပွဲတွေလုပ်နေတဲ့ကောကျွန်တော်တို့ပြောတယ်တိုင်းပြည်ကိုဖျက်နေကြပြီဒီကောင်နေနော်ဘာကြောင့်လဲဆိုတော့တိုင်းပြည်တပြည်မှာကโอ้ဝေဖန်လို့ရတယ်ထောက်ပြလို့ရတယ်လှုံ့ဆော်လို့မရဘူးကွာเนาะလှုံ့ဆော်လို့မရဘူးလှုံ့ဆော်တယ်ဆိုတော့ဘာဖြစ်တယ်ဆိုတော့အဓိကဘာဖြစ်တယ်လဲဆိုတော့တိုင်းပြည်ပြတ်သွားတတ်တယ်လှုံ့ဆော်တယ်ဆိုတာเนาะဒီစာပေဟောပြောပွဲတွေကနေတဆင့်ပုံတံမျိုးမျိုးနဲ့လှုံ့ဆော်လာရတယ်အခုခင်ဗျားကျွန်တော်တို့တွေ့ရတဲ့အတိုင်းပဲเนาะတိုင်းပြည်ကဘာဖြစ်သွားလဲတိုင်းပြည်ပြတ်မတ်တက်ဖြစ်သွားတာပဲ
အဲ့ဒါကြောင့်ကျွန်တော်တို့ပြောတာဘာလို့ဆိုတော့ sorry အဲ့ဒါကြောင့်ကျွန်တော်တို့ပြောတာလေမောင်ကနော်ခဏလေးခဏလေးပါ just moment too much ဆိုကျွန်တော်တို့ကအဲ့ဒါကြောင့်ပြောတာတိုင်းပြည်မှာကဟိုတိုင်းရေးပြည်ဟာမလုတ်တက်တဲ့လူကအဝင်မလောက်တာအကောင်းဆုံးပဲလို့ကျွန်တော်ပြောတယ်။နော်အဲ့ဒီအချိန်မှာအဓိကအပြင်ကျွန်တော်တို့တိုင်းပြည်ဒီလောက်ခံလိုက်ရတာအဲ့လိုပေါ့ဟိုဘလို့ခေါ်မလဲအိမ်ထဲမှာနေပြီးစာရူပေတာလေးတွေဖတ်နော်သူများရေးသားတာတွေထိုင်ဖတ်ပြီးတော့ကိုယ့်ကိုပညာရှိကြီးလိုလိုလုပ်နေတဲ့လူတွေကြောင့်တိုင်းပြည်ဒီလောက်ပြတ်သွားတာကျွန်တော်ပြောတာကလူငယ်တွေလည်းကျွန်တော်ပြောပါတယ်အဲ့ဒါကြောင့်ခရီးထွက်ပါလူတွေနဲ့များများတွေ့ပါတိုင်းပြည်ရဲ့အခြေအနေမှန်တွေကိုလေ့လာပါပြီးလို့ရှိရင်အဲ့တိုင်းပြည်ရဲ့အခြေအနေမှန်တွေမှာကိုဘယ်လိုဘယ်နေရာဘယ်ရှုတော့ဘယ်နေရာဝင်ရမလဲဆိုတော့ကိုပေါ့ကိုစပေ့ကိုဖန်ပြီးပါကျွန်တော်